ดูได้ดูได้แล้วอาตนี่บ่ฮู้ตะนี่อโซเนี่ยจုံด้วยตันติจုံด้วยลาได้อาคาสิทธิ์ตะเย็นเจ็มหมู่เนี่ยฐานี่โตต้มเป็ดหมู่บ่อยู่เวเนี่ยตีขันไหนซ้อนเสียมั้ยไอ้ตีขันเนี่ยอาคามาบารีเนี่ยตีขันมะเลยตะคู่ก็တော့กูบ่เตี่ยวๆก็ซอก้าท่าราวูเมเป็ดชิมๆเลยเวဖြည့်ရှင်းလို့ရပါတယ် ကောင်းနေမှာမထဲနဲ့မေးလိုက်မေးထားလိုက်တတိယမှာဒေါသဆိုတာဖြစ်တာလေကိုယ်ကိုစောကားတာအိပ်ပြောသွားရင်မေးသွားမှာပဲလေအဲ့ဒါလို့ပဲမေးပြလိုက်ငါဘယ်တော့မှစောကားထားတာဆိုရဲဟာပြန်မတွေးနဲ့တော့မေးပြလိုက်ချင်အားဖြင့်လည်းပဲရှင်နေနှလုံးနဲ့သိမ့်မထားနဲ့တဲ့နောက်တစ်ခုကတော့အမနတိကာရဏမစဉ်းစားနဲ့တော့မေးပြတဲ့သဘောပဲ နှလုံးသွင်းဘယ်တော့မှစိတ်ထဲမှာမထားနဲ့နှလုံးသွင်းတာဆိုးတယ်ငါပေါ်မှာဘလို့စောကားခဲ့တယ်ဆိုတာကိုတုံ့ပြန်လှန်ပြီးတော့မစဉ်းစားနဲ့မစဉ်းစားခြင်းအားဖြင့်လည်းပဲမေးလျော့ပြရမှာဖြစ်တယ်တိခံခွင့်လို့ရမှာဖြစ်တယ်နောက်တစ်ခုကတော့ဘာလဲလို့ဆိုလို့ရှိရင်ကမ္မတက္ကတာကံတရားကိုဆင်ញင်သုံးသပ်ရမှာ ตุลุ้ดเนี่ยไม่ก้าวมุกอ่ะตูเนี่ยตาตัดใส่เลยงาก็ต้องเปลี่ยนพี่อลาดูอกุตุลุ้ดไล่มั้ยซวยไอ้อกุตุอ่ะงาก็อกุตุဖြစ်သွားเลยมั้ยอะคูหาตู้เนี่ยลุ้ดอ่ะตู้อกุตุตู้หาเนี่ยตู้ရှိပါစေงาเนี่ยมาปัดแต่อองงาช่องล้วยมั้ยงากูတော့งามาတော့อกุตุไม่ဖြစ်เสียอ่ะบุตูลูอกุตุမျိုးงาไม่จุหล่นมุงาหาอกุตุโหช่องเนี่ยปกปู่ไปဖြစ်อ่ะมั้ยဆိုပြီးတော့ လူတွေဟာကိုယ်ကံနဲ့ကိုယ်လာကြတာဖြစ်တော့ကံအားလျော်ဆိုတာသွားကြမှာဖြစ်တယ်ဆိုတာကိုစဉ်းကျင်စဉ်းစားပြီးတော့လည်းပဲရှင်းနေမှာမထားပဲနဲ့ဖြောက်ပြရမယ်လို့သူဆိုတယ်နော်နောက်တနည်းအားဖြင့်စဉ်းစားဆင်ခြင်ရမှာပမာတိတွေးတယ်လို့ပေါ့ဟိုကိုယ်ဆဲတာကပ်ပါတာလိုက်လို့ဆိုပြီးတော့စဉ်းစားကြတယ်လေ ဆဲခြင်းဆဲပါစေကိုယ်ပကပ်ပါမလားဘူးသူဆဲတာသူ့အပြစ်ငါအပြစ်မဖြစ်เสียရဘူးလို့ဒီလိုနှလုံးသွင်းဆင်ခြင်ခြင်းအားဖြင့်လည်းပဲတုံ့ပြန်ဆဲဖို့မကြိုးစားပဲနဲ့တိခံခွင့်လို့ချင်းဖြင့်ရှင်ငိမ့်အောင်လုပ်လို့ရတယ်လို့မြတ်စွာဘုရားနိစနစ်တွေဟောတယ်ဒီလိုနိစနစ်တွေပြီးဥပမာမယ်ရှွံ့ညွံ့ ရေးချောင်ဖြစ်ပေါ်လာတဲ့ရှွံ့ညွံ့တွေကိုဘာနဲ့ဆေးရတော့ဆိုရင်ရေနဲ့ပဲပြန်ဆေးရရေးချောင်ဖြစ်လာတဲ့ရှွံ့နေညွံ့တွေကိုရေနဲ့ပဲပြန်ဆေးမှတန့်စင်သလိုပဲစိတ်ထဲနှလုံးထဲမှာဖြစ်လာတဲ့မကောင်းတဲ့အတွေးတွေကိုစိတ်နဲ့ပဲပြန်ဆေးကြောတန့်စင်ပြရမှာဖြစ်တယ်အဲဒီလိုဆေးကြောတန့်စင်ဖြစ်ခြင်းအပြင်ကုသနာမှာအကုသိုလ်မဖြစ်လာတော့ဘူးအကုသိုလ်ဖြစ်မလာသည့်အတွက်ကြ
Any nisani digu, yes of yaga, hoja soma get up yet. Malwe gure, chetakuara, baro, gula, sere, boguye, juicy bagu, lulare, sir, senachi, ubamadaku senachia, sandagubi, ha, sandagubi, ha, dane labido, code. Sandagubingo, coat that loo. She lawn that loo, she did. Sandagubingo, copia that loo, she did. Edima, labido, coat that loo, and nanzone. Matumbia moo, Sandaguha, go go, coat leve, mucha moo leve, don't be another pity, a sole and matumbia moo. Sandagubingi go go, coat lead a book over pivacy. Mujhe mune tumbya nalove, turo gaoha, pero ma sone ma tumbya yaabu, akone ma tumbya yaame do, thiru soma zagari ne soma ra ma pshet paono. Era rego tui khochi chayaabye, selai lo agudo pshet, tuye agudo da pshet, ngaye agudo mahabu, thi agudo ha,
a jubi lion, do we kayam up your day, nga kayam a mofu, do ha the nazi, the rawap your day. But this shall look to the wagu, say, tainta muri, lonely up your day, look. Every loo, since I send you up your day, send in the lonely rat, makana muri, pepyabiame. Ye sat down, nubat nashanti, we ran ti do bat namadi. Every need yanye on loa me. Nasabia, did you horror, no?